الحمد لله الحمد لله نحمده ونستعينه ونستغفره ونستغفره ونؤمن به ونتوكل عليه ونعوذ بالله من شرور انفسنا ومن سيئات اعمالنا من يهده الله فلا مضل له ومن يضلل فلا هادي له ونشهد أن لا إله إلا الله وحده لا شريك له ونشهد أن سيدنا ونبينا وحبيبنا ومولانا محمدا أبده ورسوله أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم ए कंटरून दल الناس حسابهم وهم في غفله مقرضون صدق الله العظيم จีน ्यु လေးစ <laughs> ားတဲ့တန်တတ်တော့ခရှင်သူတော်စင်အပေါင်းတို့ခင်များကျွန်တော်လွန်ခဲ့တဲ့အပတ်တွေတဲ့ကကိယာမတ်ကနမိတ်လက္ခဏာရီအကြောင်းတင်ပြနေခဲ့ပါတယ်ကျွန်တော်ပြီးခဲ့တဲ့အပတ်က တင်ပြခဲ့တဲ့အကြောင်းအရာဟာကေမတ်နှီးလာတဲ့အခါအီမမ်မေဟဒီတခင်ဒုညာလောကမှာပေါ်လာမယ့်အကြောင်းကျွန်တော်ပြီးခဲ့တဲ့အပတ်ကအီမမ်မေဟဒီရဲ့အကြောင်းကိုအကျယ်တဝင့်ကျွန်တော်တင်ပြခဲ့တယ်။လေးစားအတင်မေစင်ကြီးနှောင်းမခင်မရေတော့အင်ရှာလာကျွန်တော်ဒီတစ်ပတ်မှာတမန်တော်အီစာအလေးစတန်မိုးကောင်းကင်ကနေပြန်လည်ပြီးတော့ဆင်းသက်လာမယ့်အကြောင်းကိုကျွန်တော်တင်ပြသွားမှာဖြစ်ပါတယ်။ကျွန်တော်ပြီးခဲ့တဲ့အပတ်ကလည်းပြောပြခဲ့တဲ့ တမန်တော်အီစာအလေးအစ္စလမ် ਨੇ အီမမ်မေဟဒီတခင်နဲ့ပေါ်ပေါလာတဲ့ပွင့်ပေ न, ါ न, ်လာတဲ့ပုံစံကွာတယ်။အီမမ်မေဒီကရုတ်တရက်ပေါ်လာတာမဟုတ်။အီမမ်မေဒီကနော်ငိုကလေးကမှု í ဖွာထားတာ။နော်အီမမ်မေဒီကိုမိဘနှစ်ပါးကနေမှု í ဖွာခဲ့တယ်။နော်ခလီဘောကနေတဖြည်းဖြည်းချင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 ်းရင်းနဲ့အသက်အရွယ်တစ်ခုမှအီမမ်မေဒီတခင် တခင်ကိုတော့အလရှင်မတခင်ပကနဲ့အတန်တစ်ခုပြုတ်ပြီးတော့လူတွေကလည်းအီမမ်မေဒီရဲ့လက်ဖော်မပယ်ပြူလိုက်လိမ့်မယ်အီမမ်မေဒီကိုအချီးအမှုအဖြစ်နဲ့တင်မြောက်လိုက်လိမ့်ဆိုလိုတာကအီမမ်မေဒီကတော့ဝိဖွားပြီးခလီဘောကလူငယ်ဘောကအလှဟာနေခြေပြင်းပြီးတော့မှတော့အီမမ်မေဒီတခင်ဆိုပြီးတော့ဖြစ်လာမှဖြစ်တော့နောက်ထပ်တစ်ခုကအီမမ်မေဒီတခင်ဟာကျွန်တော်ပြီးခဲ့တဲ့အပတ်အဆုံးပိုင်းမှာလဲတင်ပြခဲ့တဲ့အီမမ်မေဒီတခင်ဟာနမီမဟုတ် နော်နဗီမဟုတ်ဘူးအီမမေဒီတကင်ရဲ့အပေါ်မှာဝဟီချာရောက်တာမျိုးလဲမရှိဘူးဆိုပြီးတော့ပြင်သာရှင်တွေကတင်ပြဒီတော့အီမမေဒီတကင်ဟာနော်ဘလုအနေထားလေးဆိုရင်အလာရှင်မတကင်ရဲ့ဝလီတဘာနော်အင်တန်မြင့်နဲ့အမြင့်ဆုံးအဆင့်မှရှိတဲ့ဝလီတဘာဖြစ်လိမ့်မယ်ဒါကအီမမေဒီတကင်နော်တမန်တော်အီစာလိမ်စမ်ကြတော့အရင်လိုမဟုတ်ဘူးတမန်တော်အီစာလိမ်စမ်ကဘူးကောင်းခြင်းကနေဆင်းသက်လာမှာ တမန်တော်အီសា अलै सलाम ကဘုကောင်းခင်ကနေဆင်းသက်လာမှာဆင်းသက်လာမဲ့ပုံဦးဟာဒီသ်ဇောရီတွေလည်းမှာလုံးဝအခြေတော်ဝင်တင်ပြထားတယ်။ရှင်းရှင်းလင်းလင်းတင်ပြထားတယ်။ဒီတော့တမန်တော်အီសា अलै सलाम ကိုနော်ဒုနိယာလောကမှာအလာရှိမက်တခင်နော်အလာရဲ့ကိုဒရတ်တော်နဲ့အလာရှိမက်တခင်မွေးဖွားစီတော်မူခဲ့တဲ့အကြောင်းကျွန်တော်တို့အားလုံးသိကြတမန်တော်အီសា अलै सलाम စီမှာဖခင်မရှိဘူး။နော်တမန်တော်ဣဗရာအီសា अलै सलाम ကိုဂျိဗရာအီလ်ကောင်းခင်တမန်ကနေတဆင့် နော်မာရီယံသခင်မရဲ့ဝမ်းထဲကိုဝိညာဉ်ကိုထည့်သွင်းပြီးတော့အလရှမတ်သခင်ဣသာလိတ်စလမ်ကိုဖန်ဆင်းတော်မူခဲ့နေတော့နော်တမန်တော်ဣသာလိတ်စလမ်ဒုညာလောကမှာနော်တတ်တော်တချို့နေခဲ့တယ်နော်အလရှမတ်သခင်နဗူးဝတ်ချိမိခဲ့တယ်နော်ဒီတော့တမန်တော်ဣသာလိတ်စလမ်ကိုနော်နောက်ပိုင်းမှာယဟူဒီတွေကတမန်တော်ဣသာလိတ်စလမ်ကိုတတ်ဖြတ်ဖို့ကြိုးစားတယ်နော်သူတို့တမန်တော်ဣသာလိတ်စလမ်ကိုကာစင်သိမ်းပြီးတော့တတ်ဖြတ်ဖို့ဆိုပြီးတော့လုပ်တယ် နော်ယောဒီတွေကတော့ထင်းတယ်ငါတို့တမန်တော်အီဆာအလေးစ္စလမ်ကိုတတ်ဖြတ်လိုက်ပြီးကွာတို့မိမဲ့အမှန်တကယ်တော့သူတို့ဘာမှမတတ်ဖြတ်နိုင်ဘူးနော်သူတို့တတ်ဖြတ်လိုက်တဲ့သူကတခြားသူတယောက်ဖြစ်တယ်တမန်တော်အီဆာအလေးစ္စလမ်ကိုအလာရှ်မတ်တခင်မူကောင်းဂိန်းကိုခေါ်ယူလိုက်တယ်တမန်တော်အီဆာအလေးစ္စလမ် နော်ယဟူဒီတွေရဲ့တတ်ဖြတ်မှုကြောင့်မတေ့တော့ဘူးဒီတော့မူးကောင်းခင်ကိုခေါ်ယူပြီးတဲ့နောက်ပိုင်းမှာအခုကိယာမတ်နှီးလာတဲ့အခါတမန်တော်အီစာအစ္စလာမ်ကိုအလ္လာရှိမားတခင်ပြောင်းလဲပြီးတော့မူးကောင်းခင်ကဏ္ဍဒီတို့ညာလောကကိုဆင်းသက်လာစေတော်မူမယ်။နော်ခေါ်ယူခဲ့တဲ့ရုန်းကအသက်အရွယ်တိုင်းပြောင်းလဲပြီးတော့ဆင်းသက်လာမှာဖြစ်တယ်။လီစာအတဲမိတ်ဆိုင်ဒီနောက်များခင်များ။ဒီတော့နော်တမန်တော်အီစာအစ္စလာမ်နဲ့ပတ်သက်ပြီးပ ినా ရှင်ိကတင်းကြတယ် တမန်တော်အီစာအလေးအစ္စလမ်ကအခုဘယ်မှာလဲဆိုတော့အာလမီဆမ်မာဝါလို့ခေါ်တဲ့မူကောင်းကင်မှာတမန်တော်အီစာအလေးအစ္စလမ်ရှိနေတယ်။ဟောဒုက္ခယာမှာရှိတော့တမန်တော်အီစာအလေးအစ္စလမ်လူသားတယောက်ဖြစ်တဲ့အပေါ်မှာဒုက္ခယာလောကမှာနေထိုင်နေရတဲ့အတွတ်နော်စာခြင်းတောက်ခြင်းနော်အိတ်ခြင်းနော်ဓာတိတမန်တော်အီစာအလေးအစ္စလမ်လိုအပ်တယ်။နော်အသက်ရွယ်နော်ချီးပြင်းမှုစတာလေးရှိတယ်။နော်မူကောင်းကင်မှာခြတော့အဲ့ဒီ အရာတွေမလို့အပ်တော့စာချင်းတောက်ချင်းအိတ်ချင်းနေမရှိတော့လို့တော့အသက်အရွယ်ကြီးပြင်းလာတာအိုမင်းလာတာလေမိုးကောင်းခင်မှာမရှိဘူးဒီတော့မိုးကောင်းခင်မှာတမန်တော်အီဆာအလေးဆလမ်ဟာဘေးအသက်အရွယ်မှာမိုးကောင်းခင်ပေါ်ကိုရောက်သွားလေအဲ့ဒီအသက်အရွယ်တိုင်းတိကျနေမယ်အဲ့ဒီအရွယ်နဲ့ဘေးတမန်တော်အီဆာအလေးဆလမ်ဒုက္ခရဲ့မြည်ပင်ကိုတကြွတဖန်ပြောင်းလဲပြီးတော့ဆင်းသက်လာလိမ့်ဒီတော့တမန်တော်အီဆာအလေးဆလမ်ကိယာမတ် nee လာတဲ့အခါဒုက္ခရဲ့မြည်ပင်ကိုပြောင်းလဲဆင်းသက်လာမယ်ဆိုတော့တော့ အကြောင်း이야디하디스တွေကလုံးဝခိုင်လုံပြီးသားဟာ디스တွေထင်ရှားတဲ့တော့အကြမ်းခံဒီမှာရှိထားတာဖြစ်တဲ့အတွက်ဒါကိုလုံးဝငြင်းလို့မရ။เนาะအကီဒီချက်ကွန်ငြင်းနေဆိုရင်အဲ့ဒီလူဟာအယ်လီဆိုနတ်ဝလ်ဂျမာအတ်ရဲ့အပြင်ကိုရောက်သွားစေရရှိလေးစားတဲ့မိတ်ဆွေငင်းတော့မြတ်ခင်များเนาะကျွန်တော်တို့ပုံဝေးကြီးမှာတချို့ဒီလိုအကီတာတွေရှိတယ်ဦးမားဖြစ်ကာဒီယာနီတော့သူတို့တွေငြင်းတယ်တမန်တော်အီဆာလိုင်စနံပြန်စင်းလာမယ်ဆိုတော့ဒါမဖြစ်နိုင်တဲ့ကိစ္စပါเนาะဒါလုံးဝ nó မပြုတ်ပိုင်နေတဲ့ကိစ္စဖြစ်တယ်မညင်းလို့လုံးဝမပိုင်ကျွန်တော်တို့စဉ်းစားကြည့်တမန်တော်အီဆာအလေးဆမ်တကြောတဖန်ပြောင်းလဲဆင်းသက်လာမယ်ဆိုတာဘာကြောင့်မဖြစ်နိုင်ရမှာလဲတမန်တော်အီဆာအလေးဆမ်ရဲ့ဖွားမြင်ခဲ့တဲ့ပုံစံကိုပဲကျွန်တော်တို့ကြည့်ကြည့်မာရိယမ်သခင်မเนาะအပြင်တနေရာမှာတကူတည်းထွက်သွားတာเนาะမာရိယမ်သခင်မအေးအနာဂုဂျီဘရိုင်ကောင်းကင်တမန်ရောက်လာမာရိယမ်သခင်မလုံးဝဖြူစင်တဲ့မိမပျိုလေးเนาะလုံးဝဖြူစင်တဲ့မိမပျိုလေးเนาะဂျီဘရိုင်ကောင်းကင်တမန်ဦးမီတုံလုထသွားတာ နော်ကြောက်ရွံ့သွားတယ်ဂျီဘရိုင်ကကောင်းရင်တမန်မတုံလို့ဘုမကြောက်ရွံ့မှုပြောတယ်နော်အလัยရဲ့အမိတ်နဲ့မာရီယမ်တကင်မရဲ့ဝမ်းထဲကိုအီសាအလัยအစ္စလမ်ရဲ့သရီထည့်ပြီးလိုက်တယ်အဲ့ဒီလိုနဲ့မာရီယမ်တကင်မအီសាလေးဆောင်ကိုဖွားမြင်ပြီးခလေးပိုက်ပြီးတော့ပြန်လာတယ်နော်မျိုးရင်းဝင်လာတဲ့အခါကျတော့အလုံးအန်အိုးတွေဟိမာရီယမ်ဘလူဖြစ်တာလေနော်အတင်းမှမခင်ဘိုးလည်းမရှိဘူးယောက်ကြားသားလည်းမရှိဘူးနော်ဘလူဖြစ်လူတီခလေးရရလာတာလေအဲ့ဒီအခါနော်မာရီယမ်တကင်မကခလေးကွယ်ညုံပြတယ်သူပဲမီ နော်ဘယ်လိုရလာတာလဲဒီခလေးပဲရှင်ပြလေးအကူမှမွေးကင်စာခလေးလေးနော်အကူမှနိုးစုအရွယ်လေးနော်အတန်ထွပီစကားပြောတယ်ကောလာအင်းနီအဘဒူလာနော်ကျွန်တော်အလိုက်ရဗန္သာတယောက်ပါနော်ဟိုအတန်ထွပီစကားပြောတယ်ဒီခလေးလေးကဒီခလေးလေးကပဲမရယမ်သခင်မရပြုစင်မှုကိုတတ်တည်ထူတယ်နော်ဒီခလေးလေးကပဲအလိုက်ရဗန္သာဖြစ်ကြောင်းတတ်တည်ထူတယ်လေးစားအတဲမိတ်ဆင်ညီနောင်ပြခင်ဗျာ ဒီတော့အင်မတန်အော်เสียကောင်းတဲ့ပုံစံနဲ့တော့အလရှီမက်တခင်တမန်တော်အီစာအလေးဆလမ်ကိုတော့ဖွာမြေစီခဲ့တာပဲအလရှီမက်တခင်တမန်တော်အီစာအလေးဆလမ်ကိုတရောတဖန်ပြောင်းလဲစင်းသက်လာအောင်မလုပ်နိုင်စေရပါအကြောင်းရှိလေမလုပ်နိုင်စေရပါအကြောင်းမှမရှိတော့ဒီတော့ကြင်ယာမหนีလာတဲ့အခါတမန်တော်အီစာအလေးဆလမ်တရောတဖန်ပြောင်းလဲပြီးတော့စင်းသက်လာနိုင်မယ်တော့ဒါဟာသစ်အကျေတုံးွင့်ဟာသစ်ရှိတယ်တော့ဆေဟီမု슬လင်ဂျာမလာရှိတယ် နော်အဲ့ဒီဟာဒီသ်ကိုကျွန်တော်ဒီနေ့လူကြီးမင်းတို့ကိုကျွန်တော်ဖတ်ပြသွားအောင်မှာဖြစ်ပါတယ်လေးစားတဲ့မိတ်ဆွေညီနောက်များခင်ဗျာဒီတော့ဆိုင်းယဉ်မု슬င်ချမ်းမလာရှိတယ်နော်ဒီဟာဒီသ်ကတော့အင်မတန်အကျဉ်းတုံးဝအရှိကြည်ပဲဒီတော့နော်ဟာဒီသ်မှာတမရမဆလ္လာလာဟူအလัยဟီဆလမ်အမိရှိတယ်နော်ဒီတော့တကြလကဒုနီယာလောကကိုရောက်လာပြီးတော့ဖစ်တနာတွေဖန်တီးနေမြယ်နော်ဒုနီယာမှာသူအမျိုးမျိုးသောအဖျံ့အမောက်တွေသူလုပ်နေလိမ့် နော်အဲ့ဒီလိုလုပ်နေတဲ့အချိန်မျိုးမှာပဲအလာရှိမတ်တကင်ဟာတမန်တော်အီសា अलै 伊斯လမ်ကိုစေလွတ်တော်မူလိုက်မိတယ်တမန်တော်အီសា अलै 伊斯လမ်ကိုအဲ့ဒီလိုအချိန်မျိုးမှာပဲစေလွတ်တော်မူလိုက်လိမ့်ဒီတော့အဲ့ဒီလိုနဲ့နော်အချိန်တစ်ခုရောက်လာမယ်အဲ့ဒီအချိန်မှာနောက်ဆုံးတကြလကိုပြန်ပြီးတော့တုတ်ပြန်ဖို့ဆိုပြီးတော့တကြလကိုပြန်ပြီးတိုက်ခိုက်ဖို့ဆိုပြီးတော့နော်အီမမ်မေဟဒီကဥဆောင်ပြီးတော့နော်စစ်ပွဲပြင်းစင်နေတဲ့တကြလကိုပြန်ပြီးတော့တိုက်ခိုက်ဖို့အတွက်အီမမ်မေဟဒီဥဆောင်ပြီးတိုက်ခိုက်ဖို့ပြင်းစင်နေတဲ့အချိန်မှာနော် မင်းသိနေတဲ့အချိန်အဲ့ဒီအချိန်မှာဘဲတမန်တော်အီဆာအလေးအစ္စလာမ်ဒုညာလောကကိုပြောင်းလဲပြီးတော့ဆင်းသက်လာမှာတိတော့တမန်တော်အီဆာအလေးအစ္စလာမ်ဘယ်လိုပုံစံနဲ့ဆင်းသက်လာမှာလဲနော်သမတ်ကေဆိုတဲ့မျိုးမရှိတဲ့နော်အရှိဘအချမ်းမရှိတဲ့အဖြူရောင်မီနာရာတခုအပေါ်ကနေတမန်တော်အီဆာအလေးအစ္စလာမ်ကနော်ဇာဖန်န်အရာအဝါရောင်တက်ကဲ့သို့ဝိဆုံကိုဝိဆင်ပြီးတော့ဖိလိစတာနှစ်ပါးရေတောင်ပန်းနှစ်ဖက်အပေါ်မှာလက်တင်ပြီးတော့တမန်တော်အီဆာအလေးအစ္စလာမ်ပြန်ပြီးတော့ဆင်းသက်လာမှာ हदीस တော့မတင်ပြတယ်အဲ့ဒီအချိန်တမန်တော်အီဆာ अलैहिस्सलाम ရဲ့မျက်နှာတော့အနေထားဘယ်လိုရှိမလဲဆိုတော့တမန်တော်အီဆာ अलैहिस्सलाम ရဲ့ဥကောင်းတော်ဟာမှာရှိတဲ့စဗေနေဟာ နော်မသိရင်ရေချိုးကန်းကနေထွက်လာတဲ့လူတယောက်ကဲသူနော်သဘင်ကနေရေဆက်တီရေဆက်တီအဲ့ဒီလူကြာနေတယ်တမန်တော်အီសាအလေးဆမ်ခေါင်းကိုအဲ့လိုငုံလိုက်ရင်အဲ့ဒီရေဆက်တွေကနော်မြေပြင်ပေါ်ကိုပလေးလုံးလေးတွေဘယ်လိုကြာလဲအဲ့ဒီအတိုင်းကြာသွားလိမ့်မယ်အဲဒီတမန်တော်အီសាအလေးဆမ်ခေါင်းကိုငုံ့နေတဲ့ခေါင်းကိုဒီလိုအတေထားထားမယ်ဆိုလို့ရှိရင်နော်အဲ့ဒီသဘင်ကရေဆက်လေးတွေကတမန်တော်အီសាအလေးဆမ်ကြီးမြင့်တော်ပေါ်ကိုအဲ့လိုပလေးလုံးလေးတွေဘယ်လိုကြာလဲအဲ့လိုတစက်တစက်ကြာနေလိမ့်မယ်လေးစက် တဲမေစင်ကြီးတော့မြတ်ခင်များဒီတော့နော်တမန်တော်အီစာအလေးအစ္စလာမ်ကိုလူတွေအားလုံးတွေ့မယ်အီမမေဒီတွေ့မယ်နော်အီမမေဒီတွေ့တဲ့အခါအားလုံးအင်တာအန်အောမယ်အန်အောပြီးတော့တမန်တော်အီစာအလေးအစ္စလာမ်ကိုကြိုဆိုမယ်နော်အီမမေဒီကနမတ်တင်ဖို့အတွက်အရှိကိုတတ်နေပြီးနော်အဲ့ဒီအချိန်တမန်တော်အီစာအလေးအစ္စလာမ်ကိုတွေ့တော့အီမမေဒီပြန်နောက်ဆုတ်မယ်အီစာအလေးအစ္စလာမ်ကိုအီမမေဒီလျှောက်ထားမယ် တော်ဦးနဘီတမန်တော်နှမတ်ကိုဥဆောင်ပေးပါအဲ့ဒီခါအီစာအလေးဆလမ်ကအီမမေဒီကိုအစ်ကရမ်လို့တည်အနေနဲ့နောက်ကုန်းဤတဲ့အနေနဲ့အီမမေဒီကိုပဲဥဆောင်စီမယ်မိနာရှင်တွေကတင်းပြတယ်အဲ့ဒီနှမတ်ကိုတော့အီမမေဒီဥဆောင်ပြီးတော့ပတ်မယ်အီစာအလေးဆလမ်အနောက်ကနေမုတ်တသည်အဖြစ်နဲ့ပြတ်မယ်နောက်ကျန်တဲ့နှမတ်တီအားလုံးမှာတော့တမန်တော်အီစာအလေးဆလမ်ကိုတော့ကိုတိုင်းဥဆောင်ပြီးတော့တင်လိုက်မယ်အဲ့ဒီလိုနဲ့တမန်တော်အီစာအလေးဆလမ်နောက်တကြလ်ကိုနှိမ့်နေမယ် တော်တော့တကြလကုန်နေနေမယ်။တော့အဲ့ဒါကိုကျွန်တော ख ख ်အခုဒီ at this point why အခြေတဝင့်တင်ပြတိတော့တကြရှင်းလင်းသွားပြီ။တကြလည်းပြသနာပြီးသွားတဲ့အခါတမန်တော်အီဆာအစ္စလာမ်ဟာမွတ်ဆလမန်နေစီကိုသွာမယ်။ဒီလိုမွတ်ဆလမန်နေသူတို့ဒီဟာသူတို့အီမန်။အဲ့မတန်ခိုင်မာတဲ့အီမန်ကိုထိမ့်သိမ့်ပြီးတော့အီမန်အပေါ်မှာမမမမယက်တီပြီးတော့တကြလည်းအန်တီအေမျိုးစုံကနေရှောင်းကွင်းနိုင်ခဲ့တဲ့အီမန်ရှင်နေ။ အဲ့ဒီအီမန်ရှင်တွေရဲ့အနာစီကိုအီសាအလေးဆလမ်သွားမယ်။အဲ့ဒီအခါအလဘတ်ကနေအီសាအလေးဆလမ်ကိုဝဟီပူပေးမယ်။နော थ थ ်။ဦးအီសាအတင်ငားရဲ့ဒီလိုအီမန်ရှင်တွေနော်အင်မတမကကိုပဲပြေွားတဲ့အီမန်ရှင်တွေသူတို့ကိုခေါ်ပြီးတော့သူးတောင်စီကိုအတင်လာခဲ့ပါ။အဲ့ဒီအခါတမန်တော်အီសាအလေးဆလမ်ကအဲ့ဒီအီမန်ရှင်တွေကိုတွဲခေါ်ပြီးတော့သူးတောင်စီကိုသွားလိုက်။ဒီတော့အဲ့ဒီသူးတောင်စီကိုရောက်တဲ့အခါမှာနောက်တဲ့ဖစ်တနာတစ်ခုပေါ်လာလိမ့်မယ်။အဲ့ဒီဖစ်တနာကပါလဲဆိုတော့ယာဂျူးမာဂျူးတေပေါ်လာလိမ့်။ ရာကျွတ်မကျုတေးအကောင်ရေကတော့တော်များလာရာကျွတ်မကျုတေးအကောင်ရေကလောကမှာရှိတဲ့လူသားတွေရဲ့အရေးတวัတ်အစာပေါင်းများစွာပူပြီးတော့များတယ်ရာကျွတ်မကျုတေးကအဲ့ဒီဘိုဟိုက်ရာရဲ့တောပရိယာဆိုတဲ့တောပရိယာနော်မြေအဲ့ဒီတောပရိယာဂျီဘင်အဲ့ဒီပင်လေကိုသူတို့ဖြတ်တဲ့အခါမှာနော်အဲ့ဒီဂျီဘင်နဲ့ကခြေကိုတောင်းရင်းတောင်းရင်းနဲ့အဲ့ဒီအုတ်စုကြီးဖြတ်တာမဆုံးသေးဘူးဂျီဘင်ကခြေကုတ်သွားပြီးလုံးဝခြေပါခန်းသွားလိမ့်မယ် အဲ့ဒီလောက်ထိသတို့ရဲ့အရေးတော်ကများတာသူတို့ဂဘာကြီးတစ်ခုလုံးမှာယာဂျုမာဂျုတေပြန့်နှံ့သွားလိမ့်နော်တမန်တော်အီဆာအလေးအစ္စလမ်နဲ့အီမန်ရှင်နဲ့တော်တော်ကူမနော်အထက်ခေတွေးလိမ့်မယ်တော်တော်ကူမခြင်းနဲ့ချက်သေးရောက်လိမ့်နောက်ဆုံးမှာတမန်တော်အီဆာအလေးအစ္စလမ်ယာဂျုမာဂျုတေရဲ့အန်တေရကနေဝေးကွာဖို့အတွက်အလ္လာဟ်ရှင်ကသူ့အားတောင်းလိုက်လိမ့်မယ်အဲ့ဒီအခါအလ္လာဟ်ရှင်ရဲ့တကင်ကနော်ယာဂျုမာဂျုတေရဲ့ခနာကူမှာနဂပ်လို့ဟဒီးသ်မှာတုံးထားတယ် နော်အဲ့ဒါကပိုးတစ်မျိ ओ, ုးဖြစ်တဲ့အဲ့ဒါကသတိဆန်နေရဲ့နော်လေပင်းနေနှာခေါင်းနေကနေပြီးတော့ပေါက်ဖွားတဲ့ပိုးတစ်မျိုးအဲ့ဒီပိုးအဲ့ဒီပိုးတစ်မျိုးပိုးမှားတစ်မျိုးဗိုင်းရပ်စ်တစ်မျိုးကိုအဲ့လာပေါက်ဖွားစီပြီးအဲ့ဒီဗိုင်းရပ်စ်ကြောင့်ရာဂျုမာဂျုတေးအကုံလုံးခသံဖြစ်သွားလိမ့်မယ်အားလုံးတည်ဆုံသွားကြလိမ့်အဲ့ဒီလိုနဲ့တမန်တော်အီဆာအလေးဆလမ်တူတောင်းဘောကနေပြန်ပြီးဆင်လာတဲ့အခါ နော်မြေပြင်မှာဒီလိုမြေတထွားချံမှာမဟုတ်ဘူးအကုံရာချွတ်မှွတ်တရဲ့အလောင်းနေအပုံနှံ့နေသူရဲ့တရေတွေနော်သူရဲ့အစီတွေ ਨੇ ပြိ့နှက်နေလိုက်ဒီတော့နော်အဲ့ဒီအခါအီမန်ရှင်နေအာလုံတမန်တော်အီဆာအလေးဆလမ်ဦးဆောင်ပြီးတော့အလဆီမှာတဝတောင်းတဝတောင်းတဲ့အခါကျတော့အလဆီမှာတခင်ဟာနော်ဒီလိုအကောင်တွေကိုအလတ်လှုပ်ပေးလိုက်လိမ့်မယ်လတ္တအကောင်မျိုးတွေကို နော်သူတို့တွေဟာအဲ့ဒီယာဂျုမာဂျုတေကို깓ပြီးတော့မချီပြီးတော့သူတို့တွေဟာအလဘေးနေရာကိုတတ်မှတ်ထားလဲအဲ့ဒီနေရာမှာယူပြီးတော့သူတို့သွားပြီးတော့ပြစ်လိုက်လိမ့်။နော်ပြီးတဲ့အခါမှာနော်အလရှင်မဲ့တခင်ရပ်ပောင်း50ဇက်တိုင်ဒုညာရဲ့မြေပင်ကိုမူးရွာစေမယ်။နော်ဒုညာကြီးတစ်ခုလုံးမှာရပ်ပောင်း50ဇက်တိုင်မူးရွာမယ်မူးရွာတဲ့အခါနော်ဒုညာတစ်ခုလုံးမှာတန့်ရှင်းပြီးတော့တန့်ပြန့်ပြီးတော့မှုေးချိုင်သွားလိမ့်မယ်။ ဒီစအတိုင်းဆင်းရုံများခင်ဗျာအဲ့ဒီနောက်ပိုင်းမှာအလရှင်မတကင်မြေချင်းကိုအမိတ်ပေးမယ်မြေကြီးကိုနော်အလရှင်မတကင်ရဲ့ဘာကတ်တိုရီကိုအခုမျိုးမင်းပေါ်မှာအလရှင်မတကင်ထွတ်ပေါ်စီတော်မူမယ်မြေချင်းဝင်ကိုမြေပြင်ကိုအိတ်မတန်စိန်လန်းဆူပြေစီတော်မူမယ်ဒီတော့မြေပြင်မှာတလောက်မြေကြီးမှာဘာကတ်တေရှိသွားတယ်နော်တလေးသီးတလုံးတလေးသီး တလေဒီဘလောက်ချင်းလက်ကျွန်တော်တို့တွေ့ဘူးပါလေတလေဒီအဲ့ဒီတလေဒီတလုံးကတဲ့လူအုပ်စုကြီးတစုစားမကုန်တော့အဲ့ဒီလောက်တလေဒီအကြီးကြီးပေါက်လိုက်မယ်နော်တလေဒီရဲ့အခွန်ကလူဟာအရေးထိလုတ်ပြီးကိုကိုအရေးပြန်ပြီးတော့မူးလို့ရမယ်အဲ့ဒီလောက်တလေဒီတွေမှအဲ့လောက်ကြီးတဲ့တလေဒီတွေပေါက်လိုက်မယ်ဆိုးရွားကအတိအနှံနေမှာအဲ့လောက်ပတ်ကတ်တွေဖြစ်ထိုးလာလိမ့်နော်ဒီတိုင်းမဲ့ နော်ဟိုတလောက်အထိဘရကတ်တိရှိလာလိမ့်မယ်နော်ကလအုပ်တကောင်စီကနေညှင့်လိုက်တဲ့နှုတ်ကိုလူအုပ်စုကြီးတစ်စုတောက်တာတောက်လို့မကုံဖြစ်လိမ့်မယ်နော်ဒီတိုင်းပဲနော်နှွားတကောင်ကနေညှင့်လိုက်တဲ့နှုတ်ကိုခန်းတန်းတစ်ခုလုံးတောက်တာတောက်လို့မကုံဖြစ်လိုက်လိဖြစ်လိမ့်မယ်စိတ်တကောင်ကနေညှင့်လိုက်တဲ့နှုတ်ကိုမိသားစုတစ်စုလုံးတောက်တာတောက်လို့မကုံဖြစ်လိမ့်မယ်အဲ့ဒီလောက်အထိဘရကတ်မူရီအဲ့ဒီလောက်အထိဘရကတ်တိအဲ့ဒီလောက်များပြားလာ နော်နောက်ဆုံးလူတွေဘလောက်ဒီပရကတ်တွေရှိလာလဲဆိုလို့ရှင်နော်ပရကတ်တွေလည်းရှိမယ်နောက်တစ်ခါအေးချမ်းမှုတွေလည်းရှိရှင်နော်တလောက်ဒီအေးချမ်းမှုတွေရှိမယ်လူတွေတယောက်နဲ့တယောက်မမုန်းတတ်တော့တယောက်နဲ့တယောက်ယမ်းမမှုတတ်တော့တယောက်နဲ့တယောက်မနာလိုမှုတွေလူတွေတဲမှာမရှိတော့အားအလုံးအပြန်အလန့်ချစ်ခင်ပြီးတော့ရှိလိမ့်မယ် လီဇာအတေမေစီညီနောင်များခင်ဗျာနော်ဒါကဒီဟာဒီသ်လေးကိုကျွန်တော်အကျဉ်းချုပ်ပြီးတင်ပြတာဖြစ်တဲ့ဒီတော့တမန်တော်အီဆာအလေးဆမ်အဲ့ဒီလိုပြန်လှည့်ပြီးဆင်းသက်လာမဲ့အကြောင်းဟာဒီသ်တော်မှာအဲ့ဒီလိုတင်ပြထားတယ်တချို့အပိုင်းတွေတော့ကြန့်တိတယ်ကျွန်တော်က83တင်ပြဒီတော့နော်တမန်တော်အီဆာအလေးဆမ်ဒီဟာဒီသ်ကနေပါတည်ရလေနော်တမန်တော်အီဆာအလေးဆမ်ဒီလိုအချိန်မှဆင်းသက်လာမှာမိုးကောင်းကင်ကနေအဲ့ဒီအချိန် ဒัจဂျာလာတော့တောတာအောင်ရဟနိဘီအီမမ်မေဒီယာဒัจဂျာကိုတိုက်ဖို့ပြင်နေပြီဒီကနေ့ဗာတိရလေအီမမ်မေဒီအရင်ပေါ်မယ်ပြီးတဲ့ခါမှာတော့ဒัจဂျာပေါ်မယ်အဲ့ဒီနောက်ပိုင်းမှာဟာဒစ်အီဆာအလေးဆမ်ဝင်ပေါ်လာမယ်ဟာဒစ်အီဆာအလေးဆမ်ပြောင်းလဲပြီးတော့ဆင်းသက်လာမယ်တော့အဲ့ဒီလိုနဲ့အခုဟာဒစ်အီဆာအလေးဆမ်တမန်တော်အီဆာအလေးဆမ်ပြောင်းလဲပြီးတော့ဆင်းသက်လာမယ်တမန်တော်အီဆာအလေးဆမ်ကိုအလာရှိမတ်တခင်ဒီလိုသွားကတ်ပြီးသားဒီလိုအင်းအားပြီးသား တမန်တော်အစ္စလာမ်ကြီးရဲ့အသက်တရှူတရှူမနော်ကာဖ िर တယောက်ဘလို့မှအဲ့ဒီအသက်ရှူတဲ့အချိန်ထုတ်လိုက်တဲ့နှခောင်းကနေထွက်လာတဲ့လေကိုကာဖ िर တယောက်ခံနိုင်မှာမဟုတ်နော်ဒါနဲ့ပသက်ပြီးဟာဒစ်ွန်လာနာခလီရောရဟမန်စัจဂျတ်နိုမာနီတမတ်ဘာကာတုံချေနော်အရင်တစ်ပတ်ကလည်းတင်ပြတယ်ဆရာကြီးကဒီကိယာမတ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတော်တော်အခြေတုံွင့်ပြီးခဲ့တဲ့ရမ်ဇန်လမှာတီးတိုးချာချာလည်လာပြီးတော့စိတ်ငြိမ့်အောင်တင်ပြခဲ့ အဲ့ဒီမှာဗာတင်ပြလဲဆိုတော့တော်တော်တန်မှုရှိနော် దచల్ ကဒီလိုအချိန်မှာပေါ်มาတဲ့ဘလူအချိန်လဲဆိုရင်ကဘာကြီးကင်းပညာပိုင်းเทคโนโลยีပိုင်းมาတိုးတက်ရင်းနဲ့အထွတ်အထိပ်ကိုရောက်သွားတဲ့အချိန်ပြိုးมา దచల్ ပေါ်လာလေနော် దచల్ ပေါ်ပြီးရင်လေ దచల్ ကအနောင်มาနော် దచల్ ကို background ပေးมาတော့ဘလူလူရီလေနော်ယဟူဒီတဲ့နော်တနည်းအားဖြင့် Israel တဲ့ ဒီတော့ကျွန်တော်တို့ကြည်ကြည်ကဘာပေါ်မှာလက်ရှိနီးပညာအကောင်ဆုံးဆိုရင်လည်းတို့လိုပဲနီးပညာဘိုင်းမှာအများဆုံးအလိုက်စားဆုံးဆိုရင်လည်းတို့လိုပဲဒီတော့သူတို့နဲ့တကြနဲ့ပေါင်းလိုက်တော့တကြကတတော်တော်ကိုမှဟုတ်နေတဲ့နီးပညာတွေနဲ့เนาะအဲ့တော့အဲ့ဒါအကြောင်းမလို့လေပဲတကြကကဘာကြီးတစ်ခုလုံးကိုအဲ့ဒီရက်60အတွင်းမှာယွာတရွာမကြမ်းသူပပပြเนาะနီးမျိုးစုံသူအကုံเนาะလူတွေအန်အောတော့အောင်လွတ်ပြเนาะဒီတော့เนาะသူ့ကိုရှိုက်တန်ကလည်းအကူညီပေးမယ်ဒီနီးပညာသမားတွေကလည်းနီးပညာကလည်းသူ့ကိုအကူညီပေး 레이저အတက်မိတ်ဆွေညီနောင်များခင်ဗျဒီတော့အဲ့ဒီအချိန်မျိ त त ုးမှာအလရှင်မတ်တခင်ကတဂျာဂူနှိမ်နှင်းပို့အလရှင်မတ်တခင်ဘုဒ္ဓကိုရွေးလိုက်လေတမန်တော်အီစာအလေးအစ္စလမ်ကိုအလရှင်မတ်တခင်ရွေးလိုက်နော်ဒီတော့မော်လနာစัจ జా ဆပ်ကပြောပြဒီတော့တမန်တော်အီစာအလေးအစ္စလမ်ကြီး တမိ um u, ho, ုင် lam, mi, mu, ma, းကိုကြည့်ကြည့်တော့တမန်တော်အီဆာအလေးဆလမ်ကအရင်တို့ညာလောကမှာနေထိုင်ခဲ့တဲ့တတ်တမ်းမှာတမန်တော်အီဆာအလေးဆလမ်ဓာတ်ကင်ပြီးတိုက်ခိုက်မှုဘယ်သူကမှတမန်တော်အီဆာအလေးဆလမ်မလုပ်ခဲ့ဘူးဘူးတမန်တော်အီဆာအလေးဆလမ်မှာအဲ့ဒီလိုတိုက်ခိုက်မှုမျိုးတွေတော့ဓာတ်နဲ့လူတယောက်ကိုတိုက်ခိုက်တာတွေတိုက်ပွဲတွေနဲ့တမန်တော်အီဆာအလေးဆလမ်မကြုံခဲ့ဘူး ဒီတိုင်းမှာတမန်တော်အီစာအလေးအစ္စ람ကတော့နူနူညညာသမားပဲ။နော်လူတွေကိုနာမကျန်းဖြစ်နေတဲ့သူတွေကိုလက်ကိနေနဲ့ပို့လိုက်မယ်။နူနာယောဂါရှိတဲ့သူတွေရဲ့နူနာယောဂါကိုပြန်ကောင်းသွားမယ်။နော်တည်ဆုံးသွားတဲ့သူတွေပြန်ပြီးတော့အသက်ရှင်လာမယ်။ဆတဲ့နော်မုန်းအခြေစားတွေပိုင်ရှင်ဖြစ်။ဒီတော့အလရှိမတ်တခင်ကတဲ့တမန်တော်အီစာအလေးအစ္စ람ကိုနော်ဒီလိုစိတ်အင်အားနှီးပညာအင်အားနဲ့ နော်တချာလို့အနိုင်ယူခိုင်းမှာမဟုတ်ဘူးတဲ့အလရှင်မဲ့တကင်ရတမန်တော်အီစာအလေးအစ္စ람ကိုရူဟာနီအင်အားဝိညာဉ်ရဲ့အင်အားနဲ့တချာလို့အနိုင်ယူခိုင်းမှာတိတော့တမန်တော်အီစာအလေးအစ္စ람ရှင်မှာပါအင်အားရှိမှာလဲရူဟာနီအင်အားဝိညာဉ်အင်အားရှိတယ်တချာဆီမှာစစ်အင်အားလည်းရှိတယ်ဤပညာအင်အားလည်းရှိတယ်နော်တမန်တော်အီစာအလေးအစ္စ람ရှင်မှာရှိတာကရူဟာနီအင်အား ဝဉဉအာတလောက်အထီတမန်တော်အီဆာအလေးစ္စမဝဉဉအင်အာကောင်းတဲ့တမန်တော်အီဆာအလေးစ္စမရဲ့အသက်တရှူကနေထွက်လာတဲ့လေကိုဂါဖီရီဓာတ်မှခံနိုင်အောင်နောက်ဆုံးတဂျာလည်းရင်ဆိုင်တဲ့အခါမှာလဲတမန်တော်အီဆာအလေးစ္စမဒီလိုအသက်တစ်ချက်ရှူလိုက်ရင်အဲ့ဒီလေနဲ့ညီမဲ့တဂျာကပိမ့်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 ခြုံသွားတယ် အဲ့ဒီလေနဲ့တည်းမဲ့တုခန္ဓာကိုအားရချိနေသွားတယ်အဲ့ဒီလိုတမန်တော်အီဆာလိတ်စမ်ရဲ့ရူဟာနီအင်အားကောင်းเนาะတမန်တော်အီဆာလိတ်စမ်ကိုတဂျာလာဘီတိုက်ခိုက်ဖို့ရှင်းပြင်မှုအဝေးကြီးတမန်တော်အီဆာလိတ်စမ်အသက်ရှူတဲ့အချိန်ထွက်လာတဲ့လေးရတံဆိုတော့အဲ့လေကအရင်ပြေးနေလို့မဟုတ်ဘူးနော်ဒါပေမဲ့ဒီလေထဲမှာဒီလိုအဆက်ရှိတဲ့ဒီလိုအလကရှင်မတကင်အင်အားပေးထားတယ်အဲ့ဒီလေရဲ့အငူရတရဝါဒနဲ့တည်းတဂျာလကဲခန္ဓာကိုယ်အားကမ်စူရီအားနေမှုတွေဖြစ်လာတယ် နော်နောက်ဆုံးတချာဘလို့မှမမြင်ဆိုင်နိုင်မှုအီစလာအစ္စလာမ်ကိုအီစလာအစ္စလာမ်တချာကိုရှေ့လိုက်လိုက်နော် တကြလ်ကိုရှင်းလိုက်လေ။နော်တကြလ်ကိုရှင်းတဲ့နေရာမှာတော့လက်နက်တစ်ခုကိုအသုံးပြုပြီးရှင်းလိုက်နိုင်မယ်။အဲ့ဒီလက်နက်မှာတကြလ်ရဲ့တွေးတွေပေးလိုက်မယ်။ဒီလိုမျိုးတို့ပြန်နေရှင်းနေကြတင်ပြ။ဒါမို့တမန်တော်ဆလောဆမ်ကဘလောက်တော်တိတိကျကျတင်ပြတာလေ။တကြလ်ကိုဒီမှာလာရှိတဲ့ဖိုင်ရတ်တလူဘူဟတ္တာယုဒရီကူဘီဘါဘီလုဒ်ဖီယတ်တလူတိရောတမန်တော်အီစာလေးဆမ်တကြလ်ကိုရှာမယ်။နော်ဘေးနေရာမှာတကြလ်ကိုတွေးသွားမယ်ဆိုတော့ဘာဘီလု့ဆိုတဲ့နေရာမှာတကြလ်ကိုတွေးသွားမယ်။အဲ့ဒီနေရာမှာပဲတကြလ်ကိုအီစာ အစ္စ람တုတ်တဲ့လိုက်ဒီတော့လွတ်ဆိုတဲ့မျိုးအယက်ဒေတာဒီနေ့ရှိတဲ့ကဘာပေါ်မှာပင်မရှိလေเนาะအရင်နှုန်းကတော့ပါလက်စတိုင်းပိုင်တဲ့အခုအဲ့ဒါကအစ္စရင်းကဟိုပိုင်နဲ့ထဲကိုရောက်သွားပြီး တူကအစ္စရီလရဲ့မြိ द द ု့တော်ဖြစ်တဲ့ Tel Aviv ကနေပြီးတော့55ကီလိုမီတာလောက်ဝေးတဲ့နေရာမှာရှိတဲ့မြို့တစ်မြို့ရှိတယ်။အဲ့ဒီမှာအကူမွတ်ဆလမန်တွေလည်းအများကြီးနေထိုင်ကြတာရှိတယ်။အဲ့ဒီမြို့ကို Lut ဆိုတဲ့နာမည်အရက်ဒေတာအခုတတိအဲ့ဒီနာမည်အတိုင်းခေါ်တယ်။ဟောအဲ့ဒီမြို့မှာပဲအဲ့ဒီလိုတကပေါ့ main ဘောက်ကြီးလည်းရှိတယ်။အဲ့ဒါကိုဟောဘာဘေလု့ဆိုပြီးတော့ခေါ်ဝေါ်ကြတယ်လို့တင်ပြတယ်။ Lut တကပေါ့။အဲ့ဒီဝန်းကျင်အဲ့ဒီအနားမှာပဲ နော်တမန်တော်အီဆာအလေးဆမ်ကတကြလကိုတုတ်သင်ရှင်းနေလိုက်မယ်အခုဆိုရင်လည်းအများကြီးအဲ့ဒီကိုတွားပြီးလိလာတဲ့သူတွေတွားပြီးကြည့်တဲ့သူတွေရှိတယ်အဲ့ဒီနေရာတားတကြလကိုတမန်တော်အီဆာအလေးဆမ်တုတ်သင်ရှင်းလင်းမဲ့နေရာတုတ်သင်ရှင်းလင်းပြီးတော့အဲ့ဒီအနာမှာရေကန်ကြီးတကန်ရှင်းမယ်အဲ့ဒီရေကန်ထဲမှာနော်တမန်တော်အီဆာအလေးဆမ်တကြလကိုထည့်ပြီးတော့ တဖန်လိုက်လိမ့်မယ်လေဇာအတဲမေးစင်ညီနောင်များခင်ဗျာဒီတော့ဆရာကြီးကတင်ပြတယ်ဟာသမော်လာနဲ့ဆကြဆပ်ကကျွန်တော်တို့မှတ်ထားပါเนาะကျွန်တော်တို့ဒီတစ်ဖက်မှာကိတိုးတက်လာတယ်ကိတိုးတက်လာတဲ့အပေါ်မှာဤပညာတွေမြင့်လာတယ်ကိုမိုဆလမန်ဤပညာမှာလဲကျူးစာရမယ်မကျူးသာအောင်မဟုတ်ဤပညာမှာလဲเนาะတခြားဂဲတီထက် အအောင်ကျွန်တော်တို့စူးစမ်းရမယ်သူတို့နဲ့မတိုင်နေပါစေရှင်ပေါင်းတန်းနိုင်အောင်စူးစမ်းနောက်တစ်ခါမှာကျွန်တော်တို့ရဲ့ရူဟာနီအင်အားကိုလည်းကျွန်တော်တို့နက်လက်လုပ်ပြီးတော့လိလူရှူပြီးတော့မနေမိစေနဲ့အဲ့ဒီအင်အားလေးပဲအင်တန်လူအပ်တဲ့ကိုယ်ဝိညာရဲ့အင်အားနမတ်တိထားပြီးနမတ်တိဖတ်ပြီးတော့ရိုဇာရီထားပြီးတော့အလတ်ရဲ့နော်အမိတ်တီကိုနာခံပြီးတော့ကွန်နာဒီကိုရှောင်းကျင်ပြီးတော့အဲ့ဒီရူဟာနီအင်အားဝိညာရဲ့အင်အားကောင်းလာဖို့လည်းပဲကျွန်တော်တို့တွေဆောင်ရွက်ရကြရမယ်စူးစမ်းရ these are the may sain ni naw mya kem mya aku ta cha shin thwa ta cha shin thwa de ka naw ta cha la ka aku tamon no isa a le islam ga dunnya loka ma imam tamo go be e cha mu ji go tamon no isa a le islam ti sa naw de lo ta cha kaysa pee thwa be ain naw pai imam may di takin le kwein lun thwa me tamon no isa a le islam go rai janatha phat pi imam may di takin go ta fan lai naw a rei naw pai ma lo fitna to khu a yajut majut kaysa paw le ma ra ho chuno naw da ba ma ajein to win tin pya နော်အခုယာဂျုမာဂျုကိစ္စလေးပြီးသွားတဲ့အခါမှာတမန်တော်အီစလာ伊斯လမ်ကလောကကြီးတစ်ခုလုံးငြိမ်းချမ်းနေအောင်တည်ဆောက်နော်အဲအစ်ဗနီမာဂျာချန်ရီဝိုက်မှာလာရှိတယ်တမန်တော်မြတ်ဂျီဆလောဆမ်အမိတ်ရှိတယ်နော်တမန်တော်မြတ်ဆလောဆမ်ကဘာအမိတ်ရှိလဲဆိုတော့တမန်တော်အီစလာ伊斯လမ်ကအဲငါကိုရိုရဲ့အွမ်မတ်ထဲမှာအင်တာညှတာတဲ့အုပ်ချုပ်သူအင်တာမတ်ကိုပဲညှတာတဲ့ခေါင်းဆောင်အဖြစ်နဲ့ရောက်ရှိလာလိမ့်အဲဒီနေရာမှာမေးစရာတစ်ခုရှိတယ်တမန်တော်အီစလာ伊斯လမ်ကနဗီဆိုတော့ နော်တမန်တော်မြတ်ကြီးဆလောအိုဆမ်ကနော်နဗီတွေထဲမှာနောက်ဆုံး ነ ဗီဒီတော့ကျွန်တော်တို့မှတ်ထားပါတမန်တော်မြတ်ဆလောအိုဆမ်ကနောက်ဆုံး ነ ဗီနော်တမန်တော်ရဲ့နောက်ဆုံး ነ ဗီဖြစ်ခြင်းကိုတမန်တော်အီဆာအစ္စလာမ်ရဲ့စဉ်တက်လာခြင်းကပါမှတည်ရောက်မှုမရှိနော်ဒီတော့တမန်တော်အီဆာအစ္စလာမ်ကလည်းနဗီပဲတမန်တော်အီဆာအစ္စလာမ်ရခဲ့တဲ့နဗူဝတ်ကတမန်တော်မြတ်ကြီးဆလောအိုဆမ်မပွင့်ဖို့နေပေါင်းများစွာအရင်မှရခဲ့တဲ့နဗူဝတ်ဖြစ်နော် တမေအီဆာ अलै စမ်နဗီတပါအဖြစ်နေတော့ဆင်းသက်လာမဲ့တို့ပေမဲ့တမန်တော်အီဆာ अलै စမ်ကနော်အွမ္မတ်ကိုဥ်စာောင်းတဲ့နေရာမှာတမန်တော်မဆလောဆမ်ရဲ့လမ်းစဉ်အတိုင်းဥ်စာောင်းမဲ့အပြင်တမန်တော်အီဆာ अलै စမ်ကိုတိုင်းတမန်တော်မြတ်ဂျီဆလလာ ਹੁ अलै စမ်ရဲ့လမ်းစဉ်အတိုင်းရှောက်လန်းမဲ့တမန်တော်ရှရီအတ်ကိုပဲလူတွေကိုပြန်ပြီးတော့သင်ပေးမဲ့တမန်တော်ရဲ့ဆွနတ်ကိုပဲလူတွေကိုပြန်ပြီးတော့ဖြန့်ဖြူးမဲ့ ဒီတော့တမန်တော်အီဆာအလေးဆလမ်ကမိမိရဲ့သာသနာအစ်တစ်အဲ့ဒီလိုပုံစံမျိ ल ल ုးမဟုတ်တမန်တော်မြတ်ဂျီဆလောအစမ်းကယူဆောင်လာတဲ့ deen ကိုပဲတမန်တော်အီဆာအလေးဆလမ်ပြန်ပြီးတော့တည်လွင့်အောင်လုပ်မယ်အဲ့ဒီ deen ကိုပဲတမန်တော်အီဆာအလေးဆလမ်ဖြန့်ဖြူးမှဖြစ်တယ်เนาะဒီတော့ဘိနန်ရှိနေကတင်ပြတယ် တမန်တော်အီစာ अलैहिस्सलाम အလ္လာရှိမသွာတောင်းခဲ့တဲ့တမရမက်ဆလောဆမ်ရဲ့အွမ္မတိကျတာကနဗီတိုင်းတောင်းခဲ့တဲ့သွာလိုလည်းပဲပြန်ရှင်နေတင်ပြတယ်အဲ့ဒီတည်းကမှအလ္လာရှိမတခင်ဟာတမန်တော်အီစာ अलैहिस्सलाम ရဲ့တိုးအာကိုလက်ခံပြီးတော့နော်တမရမက်ဆလောဆမ်ရဲ့နော်နောက်ပိုင်းမှာတမန်တော်ရဲ့အွမ္မတ်တို့အွမ္မတားတို့ရဲ့ကြားထဲမှာတမန်တော်အီစာ अलैहिस्सलाम ကိုပြန်လည်ဆင်းသက်ခွင့်အလ္လာရှိမတခင်ချီးမြှင့်ခဲ့တာဖြစ်တယ်လေစာတည်းမရှိနေအောင်များခင်များပြီးတော့ ဒီတော့တမန်တော်အီဆာအလေးဆမ်ဒုညာလောကကိုရောက်ပြီးတဲ့နောက်ပိုင်းမှာနက်စရာနီယက်ပြတ်တုံသွားလိမ့်။နော်ဒါနဲ့ပသက်ပြီးအုံနာမလန်ဆัจ जा ဆပ်ကလည်းတင်ပြတမန်တော်အီဆာအလေးဆမ်ဟာနက်စရာနီတွေကိုချပြနော်ငါအ تين တို့တိတ်ချစ်တဲ့နော်အဲဂျိဆပ်စ်ပဲငါကနော်ဒီတော့နော်တမန်တော်အီဆာအလေးဆမ်ကိုအမှန်တကယ်ချစ်မြတ်နိုးသူတွေအားလုံးလာပြီးတော့စုသွားလိမ့်။အဲ့ဒီအခါတမန်တော်အီဆာအလေးဆမ်ကိုအားလုံးအင်တမာကိုပဲဝန်ပန်တတာချူဆိုကြမယ်။ နော်သူတို့တွေအာလုံကိုတမန်တော်အီဆာလေးဆံကတမန်တော်မျာချီဆလာဝဆံနောက်ဆုံးနဗီဖြစ်ကြောင်းပြောပြပြီးတော့နော်အလရှင်မဲ့တခင်စီမာကောတမန်မဆလာဝဆံဒီအလဟရဲ့နောက်ဆုံးနဗီဖြစ်ကြောင်းအပေါ်မှာကောသူတို့တွေအာလုံကိုအီမန်ယူခိုင်းလိုက်တဲ့အခါကျတော့အာလုံအာလုံအာလုံအီမန်ရှင်တွေဖြစ်သွားကြလိမ့်ဟာသ်မုလနာဆစ္ဂျတ်လူမာနီစပ်ကတင်းပြရတယ်ကျွန်တော်တို့ကျွန်တော်ကောတဲ့တော်တော်များများပြင်လာရှင်တွေလိလာသုံးသက်အရာအကောဒီနေ့ ကဝါပူမနတ်စရာနီတွေအများကြီးရှိတယ်။အဲ့ဒီတည်းမှာဖြစ်နိုင်ဆုံးကဟိုအမေရိကန်ကိုဟိုဘက်ဥရောပကအနောက်ဘက်အချမ်းမှာရှိတဲ့သူတွေထပ်အရင်တမန်တော်အီဆာအလေးဆလမ်အနာကိုရောက်လာမယ်။နတ်စရာနီတွေကဘယ်သူတွေဖြစ်နိုင်လဲဆိုတော့အော်တိုဒော့စ်လို့ခေါ်တဲ့ရုရှားမှာရှိတဲ့နော်နတ်စရာနီတွေဖြစ်တဲ့သူတို့ကိုအော်တိုဒော့စ်လို့ခေါ်တယ်။သူတို့ကနော်သူတို့ကသူတို့အကီတာနဲ့သူတို့ယက်တီဂျန်နဲ့သူတို့ပုံသဏ္ဍာန်တစ်ခုနဲ့တူတယ်။နော်သူတို့ကတမန်တော်အီဆာအလေးဆလမ်ညွှန်ပြခဲ့တဲ့ပုံစံနဲ့ အနီဆဆုံအများစုနက်စလာနီတွေကနာမည်ပဲနက်စလာနီဒါပေမဲ့သူတို့တွေဟာအဲ့ဒီပုံစံအတိုင်းမလျှောက်လန်းတော့နော်သူတို့ပြီမဲ့အဲဒီရုရှားမှာရှိတဲ့အော်တိုဒော့စ်တီကတော့အနီဆဆုံပဲသူတို့စီမှာပါတီထူချာလဲဆိုရင်သူတို့မှာအဲ့လိုယောက်ျားအချင်းချင်းလိမ်ဆက်ဆန်တာလုံးဝပြင်းပြင်းထန်ထန်တားမြစ်ထားတယ်ဒီတိုင်းမဲ့အယက်သေးသာတောက်ချင်းလုံးဝတားမြစ်ထားတယ်ဒီတိုင်းမဲ့သူတို့မှာဝတ်တာစားချင်းလုံးဝတားမြစ်ထားတယ်ဒီတော့သူတို့တွေကဖြစ်နိုင်တဲ့တမန်တော်အီဆာလေးစမ် စီပေါ်မှာပထမဦးဆုံးရောက်လာပြီးတော့တို့သူတို့ຕໍມໍອີຊາອໄລສາມ ਨੇ ပူပေါင်းပြီးတော့ ᱱᱚ ઈᱢᱟᱱ ကိုယူလိုက်မယ်ຕໍມໍメຈીဆလາມကိုຫນ້ອເຊົ່ນະပြီးအဖြစ်နဲ့လက်ခံလိုက်မယ်အုပ်စုဖြစ်လိုက်မယ်အဲ့နောက်ပိုင်းနောက်ပိုင်းမှာတော့အမ ्याज ီအမ ्याज ီနတ်စလာနီတွေ ᱱᱚ အစ္စလာမ်တွေကိုຍောက်လာတဲ့အခါກະ ବାઈ တစ်ခုလုံး મુ ສ ଲମାନ ဖြစ်သွားမယ်ກະ ବାઈ တစ်ခုလုံး મુ ສ ଲମାନ ဖြစ်သွားမယ် နော်ကဗာကြီးတစ်ခုလုံးမူဆလမန်ဖြစ်သွားမယ်တမန်တော်အီစာအလေးဆလမ်နော်အတူကိုဖြတ်သိမ်းမယ်နော်အခွန်၄ကိုဖြတ်သိမ်းမယ်နောက်ဆုံးတမန်တော်အီစာအလေးဆမ်တလောက်ငိမ့်ချတဲ့ကဗာကိုတိဆောက်လိုက်မယ်လူကြီးရဲ့နှလုံးသားတွေကနေစိတ်ပုတ်စိတ်ယုတ်တွေအားလုံးပျက်ပြောက်သွားလိမ့်မယ်နောက်ဆုံးလူတွေမပြောနဲ့အစိတ်ရှိတဲ့တံ द्वार ကြီးရဲ့ဘာဇတ်ထက်ကအစိတ်တွေကုံဆုံးသွားလိမ့်မယ်ခလေးတစ်ယောက်ကမွေးကြောင်ရဲ့ဘာဇတ်ထက်မှာလက်တွတ်ထဲလို့အတိစမလာရှိတဲ့အဲ့ဒီမွေးအဲ့ဒီခလေးကိုဘာမှဆုံးရှုံးအောင်နစ်နာအောင်လုပ်လို့မရတော့ဘူးနော် main ခလေးတစ်ယောက်ကကြား ကောင်နဲ့အတူချင်းသိတဲ့ကောင်နဲ့အတူဆော့ကစားနေလိုက်မယ်နော်စိတ်အုပ် theme မြေခွေးထိတ်လိုက်လို့အဲ့ဒီမြေခွေးဝမ်ပလွေကစိတ်အုပ်ကိုထိခိုက်အောင်မလုံးမဲ့အပြင်စိတ်အုပ်ကိုစောင်းရှောက်ပေးလိုက်မယ်နော်လူတွေအားလုံးဟာကလီမာတစ်ခုတဲ့အပေါ်မှာလာအီလာဟအီလလလမုဟမ္မဒူရာဆူလလာအဲ့ဒီအပေါ်မှာလူတွေအားလုံးယက်တီလိုက်နိုင်မယ်မွ슬င်ကျမ်းရေတွေဝက်ဖြစ်တဲ့ဟာဒတ်အဗ်ဒူလာဘင်အမရရာဒီအလာဟူတာအာနုတကင်စင်ပြနဲ့သုမမယမ်ကုဆန္နာသုဆဘာအစနီလာလိုင်ဆာဘိုင်နာအစ်နိုင်းအဒါဝါ နော်ဒီတော့တမန်တော်အီစာ अलैहिस्सलाम ကနော်တမန်တော်အီစာ अलैहिस्सलाम ဒုညာလောကမှာနော်ဒီရေဝတ်မှာတော့9နိသို့ပြီးတော့ နော်အန္တရာဒေရဝတ်ခွနနှစ်လူတွေဟာဒီလိုပုံစံနဲ့နေထိုင်မိမယ်လူတွေရဲ့နှလုံးသားတွေမှာလုံးဝမနာလိုမှုတွေဝန်တိုမှုတွေတိုက်ခိုက်မှုတွေပြက်သနာတွေဟဆတ်တိဆိတ်ပုတ်တွေအားလုံးမရှိတော့ဘဲနဲ့လောကီယာခွနနှစ်လုံးဝအချမ်းငိမ့်ချမ်းပြီးတော့တော်တော်ကိုမှတာယာတဲ့ကဘာကြီးဖြစ်သွားလိမ့်မယ်ခွနနှစ်တာအရီလိုဖြစ်သွားလိမ့်မယ်ဆိုပြီးတော့နော်ဟာဒီသ်တော်မှာတမရမျာကြီးဆလ္လာလဟူအလัยဟီဆမ်တင်ပြထားတယ်လိဇာအတေမီစီနီ အများခင်ဗျာတရောနောဟာဒီသ်တော်တရားမလားရှိတယ်တမန်တော်အီဆာလေစမ်ဒုညာလောကမှာနော်တကြွတဖန်ပြန်လည်ဆင်းသက်လာပြီးတဲ့နောက်မှာနှစ်ပေါင်း၄၀နေပြီနော်နှစ်ပေါင်း၄၀နေပြီနော်ယမ်ကူဆူဖီလ်အာရ်ဘအီနະဆနဝအင်နအီဆာယတဇဝဂျူဘင်မရတ်တင်မင်အာလီဖူလန်တိရောတမန်တော်အီဆာလေစမ်အဲ့ဒီနှစ်ပေါင်း၄၀အတွင်းမှာနော်မျိုးနွယ်တစ်ခုကအမျိုးသမီးတယောက်နဲ့လေအီဆာလေစမ်၄ကလုံမဲ့ဒါသမီးတွေလည်းပဲထွန်းကားမယ်အဲ့ဒီလိုနဲ့နောက်ဆုံးမှာတော့တမန်တော်အီဆာလေစမ်မှာမုကာအတ်အမီရှိတဲ့ လူပုပ်ကိုတည်းတူကိုမိမိရဲ့အရည်အရာကိုဆက်လွှဲပြီးတော့ဣសាအလေးဆလမ်ဒုနီယာလောကကနေဆွန့်ခွာသွားမယ်အဲ့ဒီအခါဣសាအလေးဆလမ်ကိုမွတ်ဆလမန်တွေအားလုံးဝိုင်းဝန်းပြီးတော့ကျန္နာစာဖတ်ပြီးတော့တမမရ်မေချီးဆလလာဟူအလေးဆလမ်ရဲ့ရော်ဒါရောရဲ့အနီးအနားမှာဣសាအလေးဆလမ်ကိုတဖန်တော်မှုလိုက်နိုင်မယ်ဆိုပြီးတော့တင်ပြထားတယ်ဣសាအတဲမေဆိုင်းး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 း မိဒွားတဲ့နောက်ပိုင်းမှာတော့တဲ့เนาะဟိုအစ္စလမ်ကခေတ်အခါတော့အခုနပြောသလိုအင်တန်ตายပြီလူတိုင်းလူတိုင်းတင်းနေရှိမယ်လူတိုင်းဆุนနတ်အပေါ်မှာလေးစားလိုက်နာကြမယ်အဲ့ဒီနောက်ပိုင်းမှာတော့၃နှစ်လောက်เนาะနေပြီး၃နှစ်လောက်အတွင်းမှာ၃နှစ်လောက်နေပြီးတဲ့အခါမှာပဲအလ္လာဟ်မက်တခင်လူရဲ့နှလုံးသားတွေကနေကိုရန်ကိုယုံတင်လိုက်မယ် နော်အိစာလေးစရမောဖာဖြစ်ပြီးတဲ့နောက်ပိုင်းမှာဒီလိုလီနှုလေးတစ်ခုတိုက်လာမယ်လေးရဲ့အေအေနုနုလေးဟိုခြိုင်းပြီးတော့မသိရင်ပူးတွေကိုထိနေရသလိုပဲအဲ့ဒီလေးလေးတိုက်လာပြီးတော့အဲ့ဒီလေးကအင်မန်ရှင်လေးရဲ့ခြိုင်းအောက်ကနေဖျက်သွားတဲ့အခါအင်မန်ရှင်လေးကွေလွန်ပြီးတော့သူညာလောကမှာအင်မန်ရှင်မဟုတ်တဲ့သူတွေကြီးပဲသီတန်ကြံရှိတော့လိမ့်မယ်လိဇာတဲမိတ်ဆိုင်ကြီးနောက်များခင်များအဲ့ဒီအချိန်ရှိုက်တန်ကနော်ပြန်ပြီးတော့ပွင့်ပွင့်လေးနဲ့အိုးကျွန်တော်တို့ရှိုက်တန်ရှိတာတော့တိတယ်မမြင်ရအောင်အဲ့ဒီအချိန်ရှိုက်တန်ကပွင့်ပွင့်လေးလေးပေါ် အဲဒီတော့လူတွေအရှိမရှိတဲ့ဆိုင်တန်ကတွားလာဆိုင်တန်နဲ့တွားလာလှူရှာပြီးနေလိုက်မယ်လူတွေကိုရုတ်ထုတွေကိုယ်ကြွယ်မှုအတင်းတိုက်တွန်းနေမယ်ဆိုင်တန်ကကိုယောင်ပြပြပြီးတော့လူတွေရဲ့အရှိကိုလာသွားနေမယ်သူဆိုင်တန်ပါဆိုပြီးတော့အဲ့ဒီလောက်ဒီဖြစ်လိမ့်မယ်လေဇာအတဲမေးစိနင်းနောက်များခင်များเนาะအဲ့ဒီလိုနဲ့ဒါဒါကမ်မတ်နီးလာတဲ့အခါမှာဖြစ်လာမယ့်ကိစ္စဒီတော့เนาะဒါတမန်တော်အီစာလေစမောဖတ်ဖြစ်သွားပြီးเนาะတမန်တော်အီစာလေစမောကနောက်ပိုင်းမှာအခုလိုမျိုးပေါ့လီနုလေးတိုက်လာပြီးမစမနီ ကွေလွန်သွားမယ်အိမ်တော်ပိုင်းမှာအလရှင်မတခင်ဒုညာလောကမှာကာဖစ်ဂျီတတချံပဲအဲ့ဒီအချိန်မှာအလရှင်မတခင်ကီယာမတ်ကိုဖြစ်စေတော်မူလိုက်မိတယ်တိတော့တော့ကျွန်တော်ဟာဒီသ်တော်လေးနှစ်ပုတ်တင်ပြပြီးဒီကုန်းချုပ်လိုက်မယ်အဘူဒေါ့ဂျန်ရီဝတ်မလာရှိတဲ့တမောရမျာဂျီဆလောဆမ်အမိတ်ရှိတဲ့မန်ဆမ်မီအပီတချာလီဖလလင်အာမင်နူ နော်အတင်းတို့တကြလပေါ်လာပြီတကြလာပြီဆိုတဲ့သတင်းကြားရင်နော်အတင်းတို့ပြေးတဲ့တကြနဲ့ဝိညာကိုသာပြေးနော်ဒီလိုမလုပ်နဲ့ငါအီမန်ကတော့တိတ်ကောင်းတဲ့တကြကငါသွားပြီးချဲမယ်တကြနဲ့ရင်ဆိုင်မယ်အဲ့ဒီလိုတော့မလုပ်နဲ့နဲတဲ့နော်တမန်တော်အမေရှေတဲ့ဖော်ဝလာအင်နရဂျူလာယာတီဝယာစီဘူအန်နဟူမုအ်မင်နော်လူတစ်ယောက်ကသူ့ရဲ့အီမန်တိတ်ကောင်းတာပဲဆိုတဲ့အထင်းနဲ့သူတကြစီကိုသွားလိုက်မယ်နော်သွားလိုက်တဲ့အခါတကြကဒီလိုလူလေလီနော်ဖာယတဘီဟူမင်မာယုဘသူဘီ शुभहाथ अरे दजाल का तू वो ठेंयां ठेंमा पोंसन မျိုးစုံ မျိုးလုံးပြလိုက်မယ်သူကမျိ म, म ုးစုံလှည့်စားလိုက်မယ်အဲ့ဒီအီမန်ကိုကိုကိုအီမန်သိိတ်ခံပါတယ်လို့ထင်နေသူကနောက်ဆုံးတကြလကဲအနောက်ကိုလိုက်သွားမိလိုက်မယ်အဲ့ဒီအတွက်တကြလပေါ်လာရင်ဝေးဝေးသာပြေနော်နောင်းဒီစတော်တရားမှာတမရမကြီးဆလောဆမ်အမေရှိတယ်အဲဒင်တို့တကြလနဲ့ထိတ်တဲရင်ဆိုင်ရပြီဆိုရင်တကြလကဲအရှိမာဆူရာကာဟ်ရဲ့ပထမအုပ်တို့အာယတ်တော်ရီကိုရုပ်ဖတ်ပြပါနော်ရုပ်ဖတ်လိုက်တကြလကိုအဲ့ဒီလိုရင်ဆိုင်လိုက်နောင်းဒီစတော်မှာလားရှိတယ်ကျွန်တော်တို့တို့ဒီဝဲတင်မှာဆူရာကာဟ်ရဲ့ပထမအုပ်လုံး၃အာယတ်ကိုတ တဂျာလ်ကအချိန်မှာရင်းဆိုင်ရပြီဆိုရင်ပတ်လိုက်နော်တကြအဲ့ဒီလူကိုဒုက္ခပေးနိုင်မှာမဟုတ်တချို့တစ်စတပတ်ဒီလိုလားရှိတယ်စူရာကဟ်ရဲ့90စေအာယတ်ကိုတဂျာလ်ကအချိန်မှာရဖတ်ပြလိုက်နော်တကြသူ့ကိုဒုက္ခပေးနိုင်မှာမဟုတ်ဒါကြောင့်ပြန်ရှင်နေကတင်ပြတယ်နော်ဒီတော့လူတစ်ယောက်ကအင်မရှင်တစ်ယောက်ကစူရာကဟ်ကိုအပတ်စဉ်တောက်ကြနေတိုင်းဖတ်တဲ့အ <li> ထာလေလုံးတင်တယ်လို့စူရာကဟ်ရဲ့ပထမအုံဆုံးစေအာယတ်နဲ့90စေအာယတ်ကိုအလုလေးပဲချက်ထားတဲ့အလုလေးပဲချက်ထားတဲ့ နော်အဲ့ဒါကိုနေတိုင်းဖတ်ပါအင်ရှာအလာအလ္လာဟ်သူ့ကိုဖစ်တနာပေါင်းဆုံးကနေထိင်းသိမ်းဆောင်ရှောက်လေးမယ်ဟာဇစ်မော်လနာပီရ်ဇူလ်ဖကာရဆာနခရှမန်ဒီတမတ်ပရကာတုံတခိယားပါတော့တင်းပြလေးဆိုတော့စူရာကာဖ်ကနောက်ဆုံး၁၀အာယတ်ကိုဖတ်ပြီးတော့ညကျရင်ဥမပြတချို့ရှိတဲ့နော်ဖဂျာတာဘုခတ်တယ်တချို့ရှိတဲ့တာဂျွတ်တော့ဖတ်ခြင်းနဲ့တာဂျွတ်တာဘူခတ်တယ်ညကျရင်လည်းရုပ်ကြည့်တဲ့အပြင်နဲ့နော်ကျွန်တော်တာဂျွတ်ထမယ်ဖဂျာတာကုထမယ်အဲ့ဒါလိုရည်စူးချက်နိယတ်လုပ်ပြီးတော့စူရာကဖတ်ပြီးတော့အဲ့ဒီအပေါ်မှာအိတ်လိုက်အလ္လာဟ် မန့်တကင်သူကိုပြန်လည်နိုးထနိုင်တဲ့တော်ဖိက္နော်တာဂျုဒ်ပြဆိုရင်တာဂျုဒ်အချိန်မှန်နိုးထနိုင်တဲ့တော်ဖိက္ဖဂျာတ်အချိန်မှန်နိုးထနိုင်တဲ့တော်ဖိက္အလချင်မေတော်မူလိုက်လိမ့်မယ်ဒါတော့တကြလည်းအန်တီရကနေလုံမြောက်ဖို့တမရမေကြီးဆလောဆန် နော်မုစနဒီအာမက်ချန် ਨੇ မု슬င်ချမ်းမရွတ်တခုမှတမန်တော်သွားတခုလည်းပဲသင်ပြီးသားတဲ့အလ္လာဟ umma အင်းနီအအူဇူဘီကာမင်အာသာဘီဂျဟန်နမ်အိုအလ္လာ ह ကျွန်တော်မျိုးနော်ဂျဟန်နမ်ရဲ့အစအပြစ်ပြစ်ဒဏ်တွေကနေအလာရှ်မြတ်ထံခိုးလုံးပါれဝအူဇူဘီကာမင်အာသာဘီလ်ကဘာကျွန်တော်မျိုးကဘာရဲ့အာသာပြစ်ဒဏ်တွေကနေအလာရှ်မြတ်ထံခိုးလုံးပါれဝအူဇူဘီကာမင်ဖစ်တနတလ်မာစီဟစ်တာချာကျွန်တော်မျိုးနော်တာချာတာချာရဲ့ ပြဋ္ဌာနာဤတကြက်လေပြားမှုတွေကနေလဲပဲအလာရှင်မြတ်ထံကျွန်တော်မျိုးခုံလုံပါတယ်ဝါအူစုပီကမင်ဖတ်ဖစ်တနသလ်မဟ္ယာဝလ်မမတ်တော့ကျွန်တော်မျိုးရှင်ချင်း၊ကိုယ်လုံးချင်းရဲ့ဖစ်တနာပြဋ္ဌာနာပေါင်းစုံငန်းဤလဲပဲအလာရှင်မြတ်ထံခုံလုံပါတယ်ဆိုတဲ့ သောတီတဝါလေးတမရမျာကြီးဆလောဟမ်ဟာဒီသ်တော်မှာတင်ပြထားတဲ့ဒီတော်ဒီတော်ကိုလည်းပဲကျွန်တော်တို့နေ့စဉ်နေ့တိုင်းနမတ်စပီးတိုင်းတောင်း leit တောင်းထားလို့ပဲဆိုရင်အင်မာမကိုပဲကောင်းပါလိမ့်မယ်အလရှ်မတ်တခင်ကျွန်တော်တို့အာလုံအာလုံကိုအလရှ်မတ်တခင်ဒီတချာလေးရဲ့အန်တီအဇူကနဲ့လုံချုံမှုချင်းမြတ်တော်မူပါစေဂျဟနမ်ရဲ့အာဇာပ်ကံဒီကနဲ့လွမြောင်မှုအလရှ်မတ်တခင်ချင်းမြတ်တော်မူပါစေကဘာရဲ့အာဇာပ်ကံဒီလေလွကီမှုအလချင်းမြတ်တော်မူပါစေအာမင်းဝအာ ఖ ီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဗ်ဘီလအာလမ် I mean